ဒုတိယအပိုင်းမှာတော့အိုရာကကိုရစီရီရဲ့ Devil Fruit တွေကို Chapter 1085မှာအေးအေးအောင်နဲ့ဖော်ပြထားခဲ့တာဖြစ်ပါတယ်။သူတို့ရဲ့ Silhouette တွေကိုကြည့်ပြီးတော့ဘယ်ကောင်ကဘာဖြစ်မလဲဆိုတာကိုရှင်းပြပေးတော့မှာဖြစ်ပါတယ်။အဲ့ဒီအကြောင်းအရာတွေမစခင်မှာတငယ်ချင်းတို့အနေနဲ့တည်ထားတဲ့အကြောင်းအရာတစ်ခုကိုအရင်ဆုံးပြောပြပေးပါမယ်။ဘာလဲဆိုတော့အိုရာကသူ့ရဲ့ပရိသတ်တွေကို80အနာကက်မှာဘာဖြစ်မလဲဆိုတာကိုနီးအမျိုးမျိုးနဲ့ Foreshadow လုပ်တဲ့လေးရှိတယ်လို့ Spoiler လေးတွေလည်းလုပ်လေးရှိပါတယ်။ဘာလို့ခုလိုပေါက်ခဲ့ရတယ်ပြောနေတာလဲဆိုတော့အိုရာကလွန်ခဲ့တဲ့15နှစ်အရှိတုန်းကကိုရီဆေးတွေရဲ့ Devil Fruit ကိုမတိမတားလေး Spoil လုပ်ခဲ့ထားတာဖြစ်ပါတယ်။ဘာလို့လဲဆိုတော့ Luffy က Ace ကိုကယ်ဖို့ Marine Food မရောက်ခင်မှာ Impel Down မှာလည်းတောင်းကျန်ခဲ့တာဆိုတာကိုတော့မမေ့ကြသေးဘူးလို့ထင်ပါတယ်။ဟုတ်ကဲ့ပါတကယ်ချင်းတို့မဲ့မိကြသေးလဲဆိုရင်တော့ကောင်းတာပေါ့နောက်ပြီးတော့ Jello Beast လို့ခေါ်တဲ့ထောင်မှုတိရစ္ဆာန်ကောင်တွေရောမဲ့မိကြသေးလားတကယ်ချင်းတွေအားလုံးသိတဲ့အတိုင်းပဲလေအိုရာကအကြောင်းမရှိဘဲနဲ့ဒီကောင်တွေကိုဆွဲမှာမဟုတ်ဘူးဆိုတာဟုတ်တယ်မလားပြီးတော့ဒီကောင်တွေရဲ့ Devil Fruit ပုံစံကကိုရီဆေးတွေရဲ့ Devil Fruit ကိုကလုံးလုံးထားတာလို့ပြောလို့ရှိရင်ယုံကြမလားတကယ်ချင်းတို့အခုပြောမယ့်အပိုင်းကိုထိခြားလေးနားထောင်ကြည့်ပေါ့ပြီးမှဖြစ်နိုင်ခြင်းရှိလားမရှိဘူးလားဆိုတာတကယ်ချင်းတို့ကိုယ်တိုင်စဉ်းစားကြည့်ပေါ့ဒီ Impel Down နဲ့ Mary Joa ဆိုလို့ရှိရင်တော့ One Piece Locker ရဲ့အလွန်အရေးပါတဲ့နေရာနဲ့နေရာဖြစ်တယ်လို့အိုရာကတစ်ခုနဲ့တစ်ခုအပြန်အလှန်ရှိအောင်တိဆောက်ထားတာလည်းဖြစ်ပါတယ်ဥပမာ Impel Down ကိုကြတော့ငရဲ့ပြီလို့သတ်မှတ်ထားကြပြီး Mary Joa ကိုကြတော့အနက်ပြီလို့တင်စားကြပါတယ်ပြီးတော့ဒီနေရာနောက်ခုစလုံးက World Government နဲ့ Marine တွေရဲ့ထိန်းချုပ်မှုအောက်မှာရှိတဲ့နေရာလည်းဖြစ်ပါတယ် Impel Down မှာအထက်ပေါင်း6ထက်ရှိပါတယ်အထက်ပေါင်း5ထက်ထိကိုတော့လူတိုင်းကြည့်ကြပါတယ်မထူးဆန်းပါဘူးထူးဆန်းတာက6ခုမြောက်ဖြစ်ပါတယ်ဘာလို့လဲဆိုတော့အဲ့ဒီ6ခုမြောက်အခန်းကလွတ်ဝတ်ထားတဲ့အခန်းဖြစ်တယ်လို့ဂျယ်နေတဲ့5ခုနဲ့မတူဘဲနဲ့တမူထူးခြားမှုတွေလည်းရှိပါတယ်ထူးဆန်းတယ်ဆိုလို့ဟိုပါတီလုပ်တဲ့အခန်းကိုပြောနေတာမဟုတ်ပါဘူးအဲ့ဒီတိုင်းပဲမယ်ရီဂျွားမှာလည်းဂိုရူဆေး9ယောက်ကိုထိန်းချုပ်ထားတဲ့သူကအီမူဆာမဖြစ်တယ်လို့သူကလည်းလူတကာမသိအောင်လွတ်ဝတ်ထားကြတာမဟုတ်ဘူးလားဂိုရူဆေးနဲ့အီမူကိုပေါင်းလိုက်မယ်ဆိုလို့ရှိရင်6ယောက်မဖြစ်သွားဘူးလားပြီးတော့အင်ပယ်လောက်မှာရှိတာကလည်း6တက်ဆိုတော့ခုလိုတူညီမှုတွေကတိုက်ဆိုင်မှုတွေတက်တက်ပဲလားဒါမှမဟုတ်အိုရာကတက်တက်မဲ့ troll လုပ်နေတာလားဆိုတော့စဉ်းစားစရာပေါ့တကယ်ချင်းတော့ဘယ်လိုမြင်ကြလဲခုနကအင်ဘယ်လောက်မှရှိတဲ့ထောင်မှုတရိစ္ဆာန်ကောင်တွေကကိုရီဆီရီရဲ့ Devil Fruit ကိုကလုံးလုံးထားတာလို့မပြောထားဘူးလားအဲ့ဒီထောင်မှုတရိစ္ဆာန်ကောင်တွေရဲ့ Devil Fruit မျိုးစားကတော့ Zoan type မျိုးစားဖြစ်ပြီးတော့အားလုံးက Awakening ဖြစ်ထားတယ်လို့ Oda က Chapter 544မှာဖော်ပြထားခဲ့ပါတယ်ဒီကောင်တွေကဘာကိစ္စကြောင့်ကိုရီဆီရီရဲ့ Devil Fruit ကလုံးဖြစ်ရတယ်လဲဆိုတော့ Dr. Vegapunk က Kaido ရဲ့ DNA ကိုယူပြီးတော့သူ့ရဲ့ Devil Fruit ကလုံးလုပ်ခဲ့တာကိုတော့တကယ်ကြီးတော့အားလုံးကြားဘူးမှာပါနော် Vegapunk က Kaido ရဲ့ Devil Fruit ကိုကလုံးလုပ်တဲ့အချိန်မအောင်မြင်ခဲ့ဘူးလို့ပြောခဲ့ရတဲ့အကြောင်းရင်းကဘာလဲဆိုတော့ Kaido ရဲ့ Dragon Form ကပြန်ရောင်ဖြစ်နေတာပါပြီးတော့ Momonosuke စားလိုက်တော့သူ့ရဲ့ Dragon Form ကပန်းရောင်ဖြစ်သွားလို့ရှင်းရှင်းလေးအပန်းရောင်နဲ့ပြန်ရောင်မတူတဲ့အတွက် Vegapunk ကမအောင်မြင်ခဲ့ဘူးလို့သတ်မှတ်လိုက်တာဖြစ်ပါတယ်တကယ်တမ်းတော့အောင်မြင်ခဲ့တဲ့အသီးပါဟုတ်တယ်မလားတကယ်ချင်းတို့ဒီလိုနဲ့ပဲ Vegapunk က Gorou City ရဲ့ Devil Fruit ကိုကလုံးလုပ်ပြီးတော့ထောင်မှုတပ်သားတွေကိုစမ်းသပ်မှုအနေနဲ့စားခန်းလိုက်တော့အထူးက 100% မအောင်မြင်ခဲ့တာတွေ့ရပါတယ်။ခုနပြောတော့အားလုံးက Awakening ဖြစ်ပြီဆိုခုကြတော့ 100% မအောင်မြင်ဘူးလို့ဘာကိစ္စကြောင့်ပြောရတယ်လဲဆိုတော့ဥမာ Luffy ကိုပဲကြည့်လိုက်လေ Luffy က Awakening လုပ်ပြီးတဲ့နောက်မှာသူ့ရဲ့ခန္ဓာကိုယ်ပေါ်မှာအဖြူရောင်အငွေ့တက်ပြောမလားတိမ်တိုက်လေးတွေပါနေတာတွေ့ရတယ်မလားအခုဒီထောင်သားတွေကလည်း Awakening သာဖြစ်တယ်ပြောတာသူတို့ပေါ်မှာဘာတစ်ခုမှအငွေ့တက်တွေပါနေတာမတွေ့ရပါဘူး။နောက်ပြီးတော့ကျွန်တော်တို့တွေ့ရှိခဲ့တဲ့ Zoan type awakening တိုင်းမှာအငွေ့တက်ပါနေတာတွေ့ရပါတယ်။ Vegapunk က Devil Fruit အကြောင်းတွေကိုကောင်းကောင်းနားလည်ထားတဲ့သူဖြစ်တဲ့အတွက်ကြောင့် Artificial Devil Fruit နဲ့ Natural Devil Fruit အလုပ်လုပ်ပုံကိုကောင်းကောင်းခွဲခြားတတ်ပါတယ်။ဘာလို့လဲဆိုတော့ Vegapunk က Rob Lucci ရဲ့ awakening ကိုမြင်တဲ့အချိန်မှာဘာပြောလဲဆိုတော့ခုလို Devil Fruit ကို control လုပ်နိုင်တာကတော်တော်လေးကိုအံ့အားသင့်စရာကောင်းပါတယ်တဲ့ Gorosei ပြောပုံအရအထူးသဖြင့် Mythical Zoan type တွေမှာကကိုယ်ပိုင်စိတ်ဆန္ဒရှိကြတယ်လို့ပြောထားတဲ့အတွက်ကြောင့် Vegapunk ကလည်း control လုပ်နိုင်တာအံ့အားသင့်စရာကောင်းတယ်လို့ပြောထားတာကလည်းနည်းနည်းတော့စဉ်းစားစရာပေါ့ Vegapunk ပြောပုံအရဆိုရင်တော့ထောင်သားတွေက Devil Fruit ကိုမထိန်ချုပ်နိုင်တဲ့အတွက်ကြောင့် Awakening တော့ဖြစ်ပါရဲ့အတီးကပြောင်းပြန်ခန္ဓာကိုယ်ကိုထိန်ချုပ်လိုက်တော့တရိษံအဖြစ်ပြောင်းသွားလို့တခြား Zoan တွေမှာ Awakening ဖြစ်တဲ့အချိန်အငွေ့တက်တွေတွေ့ရတယ်လို့ကောင်တွေက control မလုပ်နိုင်တဲ့အတွက်ကြောင့်အငွေတက်တွေမထွက်လာတာလို့ပြောမှာပေါ့ဒါမှမဟုတ်ဒီထောင်သားတွေရဲ့အတီးက Vegapunk လောက်ထားတဲ့ကလုံးတွေဖြစ်တဲ့အတွက်ကြောင့် acid devil fruit အတိုင်းအလုံးမလုပ်တာလည်းဖြစ်လည်းဖြစ်မှာပေါ့အငွေတက်မထွက်တိုင်းကလုံးလို့ပြောရတာလားဆိုတော့မဟုတ်ပါဘူးနောက်တစ်ချက်ကဘာလဲဆိုတော့သူတို့ရဲ့ခန္ဓာကိုယ်ကကြီးကောင်းကြီးမားနဲ့ကလေးဆန်ဆန်နှက်ချီတွဲလောက်နဲ့ကြောင်တောင်တောင်ရုပ်တွေပေါက်နေကြပါတယ်ဒီအချက်တွေကိုကြည့်ပြီးတော့ကိုရီဆီဒါရဲ့ devil fruit ကို 100% ကလုံးလောက်ထားတာလို့ပြောလို့မရသေးဘူးဆိုရင်ထောင်မှုတရိษံတွေအတိုင်းကြောင်တောင်တောင်ရုပ်နဲ့ကလေးဆန်ဆန်နဲ့ချီတွဲလောက်နဲ့အဖေကိုလိုက်ရှာနေတဲ့
Edward Weaver ကိုကြတော့ဗာပြောကြမှာလဲတင်ငင်ချင်းတို့ဒီကောင်ကလည်း White Beard ရဲ့ကလုံးဖြစ်တယ်လို့ထောင်မှုတရိစံတွေအတိုင်း 100% မှာအောင်မြင်ခဲ့တဲ့ကလုံးဖြစ်ပါတယ်သိရမလား World Government ကအာဏာယူတဲ့ကောင်တွေဆိုတော့ဒီကောင်တွေဘက်မှာ Strong ဖြစ်တဲ့လူများလေဒီကောင်တွေအတွက်အကျိုးရှိလေဆိုတော့လွန်ခဲ့တဲ့အချိန်တုန်းကဘေဂါဘန်ကလည်း World Government အတွက်လက်နက်တွေထုတ်ပေးတဲ့သူဆိုတော့စဉ်းစားစရာပေါ့နော်ပြီးတော့ဒီ Seraphim တွေကလည်းကလုံးတွေဆိုပေမဲ့ဘာလို့ဒီကောင်တွေကျတော့ 100% success ဖြစ်ရတာလဲပေါ့တကယ်ချင်းလို့စဉ်းစားကြည့်ပေါ့ဒီထောင်မှုတရိစ္ဆာန်ကောင်တွေရဲ့ Devil Fruit အမျိုးအစားကရိုးရိုးဇိုဝင် type အမျိုးအစားဖြစ်ပြီးတော့ကိုရီဆေးစီမှာရှိတာကြတော့ Asian Zone type အမျိုးအစားဖြစ်ပုံများပါတယ်။ဘာကြောင့်လဲဆိုတော့ Aura က Danai တရိတ်ဆန်ကောင်တွေရဲ့အကြောင်းကိုလေ့လာရတာစိတ်ဝင်စားတဲ့နဲ့တူပါတယ်။ဘာလို့လဲဆိုတော့ One Piece မှာကျွန်တော်တို့ကမ္ဘာမှာတောင်မျိုးတုံးထွားခဲ့တဲ့ Dinosaur တွေကိုတောင်ဖော်ပြထားပါတယ်။အဲ့ဒါကြောင့်ဒီကိုရီဆေးတွေရဲ့ Silhouette တွေကိုကြည့်မယ်ဆိုရင်လည်း Danai မှာကြောချခဲ့တဲ့တရိတ်ဆန်တွေပဲဖြစ်ပုံများပါတယ်။ဥပမာ Saturn ရဲ့ Silhouette ကိုကြည့်မယ်ဆိုရင်တော့ Cover Chapter မှာဖော်ပြခဲ့တဲ့ Bison နဲ့မတူနေဘူးလားပြီးတော့ Impala မှာရှိတဲ့ Gelabis လို့ခေါ်တဲ့ Minotaurus နဲ့ရောမတူနေဘူးလားလို့သူတို့ကင်တဲ့ဒုတ်တွေကလည်းခက်ဆင်ဆင်လေးပဲဖြစ်ပါတယ်အိုရာကဒီ Minotaurus ကိုဘဲကနေအဆွဲပြူထားတယ်လဲဆိုတော့ဂရိဒန္ဒာယီထဲကနေအဆွဲပြူထားတာဖြစ်ပါတယ်အဲ့ဒီဂရိဒန္ဒာယီမှာလည်း Minotaur ဆိုပြီးမှဒန္ဒာယီဇက်လန်လေးတစ်ပုဒ်ရှိခဲ့ပါတယ်နောက်ပြီးတော့ Mercury ရဲ့ Silhouette ကိုကြည့်မယ်ဆိုရင်လည်း Impala မှာတွေ့ခဲ့တဲ့ခွာလာဘောဝင်တဲ့အခက်ဆင်ဆင်လေးဖြစ်တယ်လို့သူကကြတော့အိုရာကဩစတြေးလျရဲ့ကြော်ကြားတဲ့ဒန္ဒာယီတရိတ်ဆန်ခွာလာဘောဝင်ကိုအဆွဲပြူထားတာဖြစ်ပါလိမ့်မယ်မတ်ဆီယာဆီလဝက်ကိုကြည့်မယ်ဆိုရင်တော့ Impala မှာတွေ့ခဲ့ရတဲ့ Basilisk ကိုကျဲဥကနေမွေးခဲ့တဲ့မွေငှက်အမျိုးအစားနဲ့တူပါတယ်ဒန္ဒာယီဇက်လန်မှာဒီငှက်ကိုဘယ်မှာတွေ့ရတယ်လဲဆိုတော့ဂရိနဲ့ယောမတို့ရဲ့ဒန္ဒာယီဇက်လန်မှာတွေ့ရပါတယ်နောက်လေးယောက်မြောက်ဂိုရီဆေးဂျူပီတာရဲ့ Silhouette ကိုကြည့်မယ်ဆိုရင်တော့ Impala မှာတွေ့ခဲ့တဲ့ရိုင်နိုနဲ့တူပါတယ်အင်ဘလာမှာရှိတဲ့ကောင်ကကျတော့သူ့ရဲ့နှာခေါင်းတွေကတိတိလေးဖြစ်ပေမဲ့ကိုရီဆေးရဲ့ Silhouette မှာကျတော့အကြီးကြီးမြင်ရတာကျတော့ရိုးရိုးဇူဝန် type နဲ့ Asian ဇူဝန် type ကွာတဲ့အတွက်ကြောင့်သူတို့ရဲ့ပုံစံကလည်းကွာသွားတာဖြစ်ပါတယ်ဒီကောင်ကျတော့ Aura ကအာဖရိကမှာရှိတဲ့အာဖရိကဒန္ဒာယီဇက်လန်ကနေဆွဲနှုတ်ထားတာဖြစ်နေမယ်နောက်၅ယောက်မြောက်ကိုရီဆေး Venus ရဲ့ Silhouette ကိုကြည့်မယ်ဆိုရင်တော့ Janet ကိုရီဆေးတွေနဲ့မတူဘဲနဲ့တမူထူးဆန်းတွေကတွေ့ရပါတယ်ဘာလဲဆိုတော့သူ့ရဲ့ခေါင်းပေါ်မှာတခုခုအရာနဲ့ပတ်ထားတာတွေ့ရပါတယ်ဘယ်လိုလဲဆိုတော့ဒီဂိုရိုဆေးရဲ့ပုံစံကတေယုဒန္ဒာယီမှာရှိခဲ့တဲ့လျှက်ခန္ဓာကိုပေါ်မှာမွေကပတ်ထားတဲ့ပုံစံနဲ့မတူနေဘူးလားသူ့ရဲ့ဓာတ်ကလည်းမွေပုံစံပြောင်းသွားတာဖြစ်နိုင်တာပေါ့နော်ဟိုဓာတ်ကလည်းအတိအကျမပေါ်ပြသေးဘူးဆိုတော့ဒီကောင်တွေကလည်းမဖြစ်နိုင်ဘူးလို့ပြောလို့မရအောင်လဲဟုတ်တယ်တင်ငယ်ချင်းတို့ဘယ်လိုထင်ကြလဲ comment ခဲ့ကြပါအောင်ဟုတ်ကဲ့ပါတင်ငယ်ချင်းတို့ခုလိုဆုံးထိကြည့်ရှုအားပေးမှုကိုလည်းအထူးကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါ peace out